လာမလာလာဘာပဲပြောပြောဒါတွေကစိတ်ဝင်စားချက်မရှိဘူးအရေးကြီးတာဘောလုံးကိုစမပါလာဖို့ပဲလုပ်လေကဲပေါအောင်ယူပြီးတော့နောက်ဆုံးကြတော့ဂိုးထက်ကိုပန်းပန်းနိုင်နိုင်တွင်းလိုက်ပြီဆိုရင်ဘာဖြစ်ပြီလဲရှုခွေလာတာကအရေးကြီးဘူးတူတူနဲ့လုံရင်းကြောင့်မပြေးဘူးလားရှုခွေလာအကစားဒီလိုဆက်ပြီးနေဆန်းကမင်းနဲ့ကြာဘာလုပ်မလားတမီနဲ့နဲ့တွင်းလိုက်နိုင်မကောင်းဘူးလားကောင်းတယ်ပေါ့ဒါကြောင့်မလို့ယုတ်ပြီးတော့အတူဆုံးမီးနဲ့ဘောလုံးကံမီးကိုသင်ပေးထားပါလေအဲ့ဒါကိုယုတ်ပြီးတော့ဘဝပေါင်းများစွာဆက်လက်ပြီးတော့လိန်ပြီးတော့အပြုတ်ကစားခြင်းနဲ့ကစားကြိုက်တယ်လို့စားအခုပေးလိုက်တာအတူဆုံးနဲ့ဆယ်မိနစ်ဆန်းငါးမိနစ်နဲ့ကိုယုတ်ပြီးတော့ဥပဒနာညာအပြုတ်ကလေးရဲ့တဏှာကြီးနောက်ထပ်မှမကြက်ဘူးအဲ့ဒီလိုကြားလိုက်ရင်တည်းနီလန်တူတူလေးနဲ့သွားတာကိုဟမ်သူတို့ဆရာပေးတဲ့ဟာလေတူတူကြီးကွယ်ဒီလောက်တူတယ်ဆိုရောလေငါမကြိုက်သေးဘူးငါရှိရှိလေးလုပ်ချင်တယ်ဆိုတော့တော့ကိုတော့ယုတ်ပြီးတော့ဘလောက်ပဲကစားတာလာလာကိုမွေရင်အလကားပဲအကြောင်းမလို့ယုတ်ပြီညာကိုကိုပန်အောင်ဒီဖက်ကအမေကဆယ်ပါဖြစ်တဲ့ဖုန်းဘောဆယ်လုံးကိုရှောင်းပြီးပိုင်ပိုင်နဲ့နဲ့တွဲလိုက်ရင်ကိုမရောက်ဘူးလားဗျာရပြီတကူသောတာပန်ဖြစ်ပြီမချိနှက်ပါနဲ့ချိနှက်နေရင်ဘာဖြစ်မှာဒီလားဟိုဖက်ကတော့ကိုပြန်ပြီးဖွင့်ချလိုက်တော့ကိုပြန်ပေးရလိမ့်မယ်သောတာပန်တို့ဒီအပေကိုတော့မဆင်ပါဘူးဒါပေမဲ့မှန်တယ်ရှီလို့နေသွားအောင်မထပ်ပြီးတော့ဘာလို့သွားမလဲဗျာထပ်ပိုင်ဖို့ပြန်မှာပေါ့ဟောကိုဖက်ကတော့အရှိနေနေဖုန်းဘောလည်းရှောင်းနေဗျာနောက်တော့ထပ်ဖွင့်ပန်ပြီးငကိုအရာကဆက်လက်ပြီးတော့အနာကံယဟန္တာလေးခုလုံးဖွင့်လို့မရဘူးလားမရပါဘူးအချိန်ရှိသေးတယ်တဏှာကြီးခွဲကစားရတယ်ဆိုငါပြီးဒီလောက်နဲ့တကူသွင်းနိုင်တယ်နောက်ထပ်ငါမိနေတကူနောက်ထပ်ငါမိနေမိနေ20လောက်မှကိုလေးခုလုံးပန်ပြီးဖွင့်နိုင်တယ်တဲ့အတိတ်ကရုပ်ကြီးလို့အသက်40မပြည့်ခင်တော့ဖွင့်လို့ရတယ်ကျွန်တော်တို့ကမသွင်းထည့်လို့နောက်ကျနေပြီယုတ်ကြီးလို့အာရတဖို့ဒီမိလေးပါတီအလုပ်လုပ်တာအင်တန်လွယ်တယ်မနေ့ကရှင်းပြအရင်တည်းကရှင်းပြထားပြီယဟန္တာဖြစ်တဲ့အင်တန်လွယ်တယ်ဒါပေမဲ့ဘာကြောင့်ယဟန္တာဒီမှာဖြစ်ကြတာလဲမကြည့်ဘူးမကံဘူးဘလို့ကံလို့ရှိရင်လည်းဘလို့ကံနေတယ်ဘလို့အပြောင်းကံစားနေကြတယ်ဂိုးသွင်းဖို့ကြိုးမဆိုင်တခြားဘလို့ယုတ်ကြီးများဂိုးသွင်းဖို့ကိုတေချာယူဆိုင်တာဖွင့်လို့ရှိရင်လည်းအနိုင်ကိုကိုဖောင်းဖို့တွေကိုရှောင်းပြီးဖွင့်နိုင်ကြပါစေကဲတို့တို့ပဲအဲ့ဒါဆိုရင်တို့တို့ပဲဆိုတော့အနာရရောများသွားပြီကြီးအဲ့တော့ဘယ်နေရာမှာတွင်းတာလဲကိုကမိမိခန္ဓာထဲမှာတွင်းတယ်ကဲဒါကြောင့်မလို့ကိုတွင်းလိုက်ချင်းဒီမိမိရဲ့အစ္စတဘလုံးပွဲကြီးမှာမိမိအောင်သွားပြီအဲ့ဒါဒီမိမိဒီမေဖို့မိတ္တတို့မြင်မပြုတ်ပြီးဆိုရင်ကိုတယောက်တည်းကိုတွင်းလို့မရသေးဘူးသူများခန္ဓာထဲမှာလည်းကိုတွင်းနိုင်အောင်သင်ပေးဖို့မကောင်းတာမြင့်မြတ်သူတို့ဒီဒီလိုပဲလုပ်ကြတယ်ပိဿချင်းဆိုတာမြင့်မြတ်သူတို့ရဲ့အလုပ်ပဲဒါကြောင့်မလို့သူများခန္ဓာတိုင်းမှာလည်းလင်းအောင်ဘလုံးကံကြီးတွေပဲပေးလိုက်ရင်အဲ့လိုသူများကိုပေးပေးလိုက်တယ်ဘာရမလဲသူများဒီလဲဂိုးသွင်းတက်သွားတယ်အဲ့ဒါမှသာအများအကျိုးပဲလေဆောင်ရွက်နေပြီဖြစ်ပါလေမိမိအကျိုးပြီးရင်အများအကျိုးရိုးရိုးလောက်အကျိုးမဟုတ်ဘူးလောကုတ္တရာအကျိုးကိုဆောင်ရွက်သူဖြစ်တဲ့အကြောင်းသူကဘာလို့ခေါ်မလဲပါဝနာပြုသူလို့ခေါ်ပါလေယောဂီတို့ရေမိမိပိုင်အောင်ကိုပေးတတ်လို့သူများကိုလည်းပိုင်အောင်ကိုပေးနေစတာပါဝနာပြုသူဖြစ်ပြီးပါဝနာပြုသူလည်းအနိုင်ကိုတွင်းတက်ရတယ်ဘလောက်ပဲကစားတာလှလှကဲပါဝနာပြုသူကြောင့်ကစားပြီးကစားတာဘလောက်ပဲလှလှကစားတဲ့နေရာမှာလည်းပဲအများနဲ့ပတ်သက်တဲ့အခါမှာအနောက်ရှင်းမရှိဘူးလားဘာလို့ဒီနောက်ရှင်းတာလဲဒီကာမဆန္ဒနဲ့ဒီဟိုလေးပါပဲနိဗ္ဗာန်တည်းပါပဲကဲပါဝနာပြုတဲ့ပုဂ္ဂိုလ်မနောက်ရှင်းဘူးလားဘလို့လေနောက်ရှင်းတာပေါ့ဗျာအဲ့ဒီနောက်ရှိတဲ့ဒီငါးမျိုးသောនិဝရဏကိုမိမိဤဘုံငါပါနေတာဇွဲမလျှော့တန်းနဲ့အဓိကပြီးသုံးပြီးတော့ပြုတ်လိုက်မယ်ဆိုရင်အနိုင်ကိုပေါင်းများစွာမရနိုင်ဘူးလားဒါကြောင့်မလို့မိမိအတွက်လည်းသာသနာပြုပြီးသားမိမိရဲ့အစ္စတာနဲ့ပြုပြီးသားဖြစ်သလိုဗဟိတအတွက်ကိုလည်းသာသနာပြုနိုင်ကြပါစေလို့ခဲ့တော်မူဟာတော့အနားလည်းမဟုတ်အနိုင်ကိုကိုသွင်းလိုက်တာကိုကိုပါချင်းချမလာတယ်။တချင်းတော့ဆိုတယ်။အမဲဆိုတတ်တယ်ကလေးလေးဆိုတာ။အနိုင်ကိုကိုသွင်းလိုက်တာ။ကိုကိုပါမိခလာတော့ဒီဆိုဆိုထားတယ်ဟုတ်လား။ဟုတ်တယ်။အနိုင်ကိုမမပင်လို့ရလို့လား။ဟဲမမမသိနေပါဘူးဗျာ။ဘယ်မမပဲမကိုကိုကသိနေတာ။မမဆိုတာပါလေဒီလား။ဟိုနတ်ကမှလည်းဒီနတ်ကမှလည်းဟိုဘိုးတော်ကမှလည်းမမဘူး။ဘယ်သူကမမမဘူး။ကိုယောက်ျားကိုမမလည်းမမတိုင်းဘယ်သူကမမပဲလား။ကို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 ကသွားရတာကိုကိုဆိုတာဘယ်လိုလဲကိုယောက်ျားကိုကိုပြောတာမဟုတ်ကို
大家好，阿奶哥哥对来的姑姑吧，嘿，姑姑姑对家吧，路带着来吧嘞，咪咪耶，阿三大姑嘞，姑姑姑对，阿娘对姑嘞，把黑家把三大姑嘞，姑姑带那里边对人家把子路带着来吧嘞，给他们撒家下哦，看那钱白撒了，那我就把他们撒家了喏，给他们撒的时候，他们说那个这样，他们说的白干他的地呢。他们过了，他们说了，三个里面嘛，他们拼了了，哦，三说了白干了，十八大六年跑步，十八岁，哎，十八岁，就那我看嘛嘞，你刚说的白岁啊，老时间嘛，就那有他那么细个，就那他妈的那批，肯定等于大嘛，他妈的那批出现的，来过年的股，几笔，有几的股，第二个老板表现高没？怕叫好人讲话，你就记得十八名不多对啦。哎，哎，你说十八名有几笔第二路好嘛？是，哎，你讲是明年大行情变吧？哎，你路带上开的时候快了吧？他收到不股面啊嘞？皮酸杯面时候才皮皮吧？他就是他们那说那阿罗斯方面怎么样？喏，不如讲嘛，购买游戏吧。该流水机，三说啦，十八岁个，十八岁个陪你养个哪来说？十八平哪里哪里？十八平，十八平的陪平哪里包哪来说？标本，标本里个人嘛，十八本包大包，标本的白马山下来是咯，来归，给来归编辑包了铺个，把那个新下来是咯，米老米爷，把那个新下来呀，给的，啊塞，都是那顶端的，米老米爷个来归偏好，米老米爷嘛是个登陆队伍，把人家有新的呀，不如来阿来阿来。比如嘛，讨厌来着嘛，两个人是那撇啦，面型大嘞。好哩，两个人帮忙嘛，是不是自己呢？都他嘞标本眼里的有啥样嘞？啥地方标本眼里面的嘛，是把本地撇啦，一厘米的、一厘米的呢，比手那呢，阿平包大嘞。好哩，本眼嘞，阿西阳风水啦，米欧啥的发达来啥的，刚刚特别嘛，阿西地地拖来。好哩，阿西阳啦，比嘛嘛，阿西地个是把一个一等地的嘛，垂立的，生的这个干嘛把撇过来？三片多白面，他们片的有三五个行，带钱来呀嘛嘞，五里一里里里米的嘞，带钱呀。该就是说呢，他们的不按片步数的哦，哎，有没有把三十年放下来数呢？你装备说呢，有没有没有呢？有没有他们三米米啦？啊？哦，别没没有嘿，我拍三米来一拍，拍也没几。啊，酷哎呀，那他们三米三了嘛喏，该没三米嘞。要三年零八三万，你呢？你那个白惨了，你呢？给，大家不了。他们啥的啊？兵把马啥的呢？他们的啊，工农啊，零零九三幺的他们，比如他们啥毕业，毛皮发的是更多的，啊，我天出来了。啊，苦表么？他们啊，他们毛不？哎，这都不一样，特别娘他们啥的，奥他们那么好，但奥他们不把他们呢？娘他们那啥么子？把他们说，你爷你来过？来归标本数量多，他求到某姑娘，哪么来嘛？说了标本啊，你啥品啊啥货品没？有没有哪个方？标本数量把那都数量，他那都搞来，把那都来呀？他那数量标本个，来归那都到白马多三样。嘿，他那有白马多六样嘞，反正你个啊啥货品嘛，没六样的，比如。偷鸡的是嘛，盖样的。他讲我们翻盖也够本的把戏的，